အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့နိုဘယ်လော်ဗျာပပ်ဂျီမိုဘိုင်မှာဘက်တယ်ဆိုင်နဲ့အခါကြီးမယ်ဆိုရင်တကယ်ချင်းနေအားလုံးပဲသိရတဲ့အတိုင်းအကွာဝေး၃ခုပေါ့ဗျာ range 3ခုကိုတွေးမြင်ရတာမျိုးရှိပါတယ်ပထမတစ်ခုကတော့အနီးကပ်ကျော်ဘက်တယ်ဆိုင်နာလားနောက်တစ်ခုကမနီမိုးကြီးမှာကျော်ဘက်တယ်ဆိုင်နာလားနောက်တစ်ခုကလောင်းရိန်းပေါ့ဗျာအဝေးကျော်ဘက်တယ်ဆိုင်နာလားကျွန်တော်ဘ
တော့အရေးကြီးတဲ့အချက်၅ချက်ကိုကျွန်တော်ဒီဗီဒီယိုမှာဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာ။ဒါကြောင့်တကယ်ကျွန်တော်အနေနဲ့ mid range တို့ long range တို့မှာပေါ့ဗျာ။နည်းနည်းကျွန်တော်ကိုယ့်ဘက်ကအားသာချက်ကျွန်တော်ကျွမ်းကျင်မှုရှိခြင်းလဲဆိုရင်တော့ဒီဗီဒီယိုလေးကိုစအောင်ကြည့်ဖို့တိုက်တွန်းလိုပါတယ်ဗျာ။ကဲဒါဆိုကျွန်တော်တို့ချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာ။ Okay ဒါဆိုကျွန်တော်ဒီကမနီးမွေးလို့ခေါ်တဲ့ mid range တို့ long range တို့ပေါ့ဗျာ။အဝေးတကယ်ကျွန်တော်ပြစ်တဲ့အခါနံပါတ်၁အချက်ကျော်ဗာတိထားရမလဲဆိုတော့တနက်နဲ့ကျွန်တော် attachment နဲ့ scope ပဲဖြစ်ပါတယ်ဗျာ။ဟုတ်ပါတယ်တကယ်ကျွန်တော်လည်းဘလို့တနက်ကင်လဲဆိုတဲ့ပုံမှာလဲကျွန်တော်တော်တော်လေးကိုမူတည်တာပဲဖြစ်ပါတယ်ဗျာ။နောက်ဆုံးကိုကပေါ့ဗျာ AKM မှာကျော်လေးစားတက်တယ်6စားတက်တယ်3စားဆွဲရင်းမှာပြစ်တယ်ဆိုရင်ဒီမှာကျော်မနီမိုးေးပေါ့ဗျာ mid range လောက်နောက်တစ်ခုက long range လောက်ကြည့်မယ်ဆိုရင်တော့လုံးဝ auto ဆွဲတယ်ဆိုရင်တော့အဆင်ပြေမှာမဟုတ်ပါဘူးဗျာဒီမှာကြည့်မယ်ဆိုရင်တကယ်ကျွန်တော်တို့အနေနဲ့ဘယ်ရဲ့တနက်ရဲ့ကျော် require လို့ကောင်းကောင်းထိန်းနိုင်လဲဒီမှာကျော်တနက်မှာခအောင်ပြစ်နိုင်လဲပေါ့ဗျာအဲ့လိုတနက်ကိုရွေးချယ်ဖို့ကျွန်တော်ပြောလို့ပါတယ်ဒီနေရာမှာကြည့်မယ်ဆိုရင်အလောက်ကြီးကျော်ထွေထွေထူးထူးပြောစရာမလိုပါဘူးဗျာတကယ်ကြီးအများစုအနေနဲ့ unforeseen ကင်ကြမယ်ဆိုတာတော့သိကြပါတယ်ဗျာတနက်တော့ကျော်ကင်လဲပြီဆိုတာတော့ဟုတ်တယ်အဲ့တနက်မှာကိုကလည်းကျွမ်းကျင်မှုရှိရမှာပဲဖြစ်ပါတယ်ဗျာ requireကျော်ကောင်းကောင်းမွန်မွန်ထိန်းနိုင်ရမှာဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးမှလည်းတကယ်ကျွန်တော်လေ့ကျင့်ရမှာပဲဖြစ်ပါတယ်ဗျနောက်တစ်ခုကျွန်တော်ဒီမှာပဲဘာအရေးကြီးလဲဆိုတော့ဒီရဲ့ကင်လိုက်တဲ့တနက်မှာကျွန်တော်ဘလို့ attachment တက်လဲဆိုတာကျွန်တော်အရေးကြီးတာပဲဖြစ်ပါတယ်ဗျာဆိုကြပါစီဗျာတကယ်ကျွန်တော်ဘလို့ပုံစံ grip တွေတက်လဲပေါ့ဗျာ vertical grip တက်လာနောက်တစ်ခါ angle four grip တက်လာပေါ့ဗျာဒီမှာကျွန်တော်ဒီရဲ့ grip တစ်ခုချင်းစီရဲ့အလုပ်လုပ်ပုံနဲ့ပတ်သက်ပြီးမှကျွန်တော်တစ်ချိန်လုံးကဗီဒီယိုအသေးစိတ်တစ်ပုတ်တင်ထားပေးတာရှိပါတယ်ဗီဒီယိုမကြည့်ရသေးဘူးဆိုရင်တော့ဗီဒီယိုကြည့်ဖို့ပြောလို့ပါတယ်ဗျာနောက်ဆုံးပေါ့ဗျာတကယ်ကျွန်တော်တို့လည်းထပ်တကာဒီရဲ့ grip တွေနဲ့ပတ်သက်ပြီးဗီဒီယိုလုပ်စေချင်တယ်ဆိုရင်တော့ comment မှာဖော်ပြပေးသွားဖို့မမိပါနဲ့လို့ကျွန်တော်ပြောလို့ပါတယ်ဗျာဒီရဲ့ကျွန်တော် grip တွေကလည်း mid range short long range short fight လုပ်တဲ့အခါတော်တော်လေးကိုအရေးကြီးတာပဲဖြစ်ပါတယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင် scope ပဲဖြစ်ပါတယ်ဗျာကင်လိုက်တဲ့တနက်မှာကျွန်တော် blue scope တက်ပြီးပြစ်လဲဆိုတာလည်းအရေးကြီးတာပဲဖြစ်ပါတယ်ဗျာတကယ်ကျွန်တော်တို့အနေနဲ့ scope တစ်ခုချင်းစီမှာကျွန်တော်ကျွမ်းကျင်မှုရှိအောင်လုပ်ထားရမှာပဲဖြစ်ပါတယ်ဗျာကိုကကျွန်တော်6စောက်3စောက်ဆွဲပြီးပဲကျွန်တော်ပြစ်နိုင်တဲ့3စောက်ပဲပြစ်နိုင်တယ်အဲ့လိုကျွန်တော်အစင်မပြေပါဘူးဗျာနောက်ဆုံးတကယ်ကျွန်တော်တို့အနေနဲ့ laser တွေ့တဲ့အခါလဲ laser နဲ့ကျွန်တော် mid range short long range တို့မှာပိုင်ပိုင်နဲ့ကျွန်တော်ပြစ်နိုင်အောင်ပေါ့ဗျာစူးစမ်းရမှာဖြစ်ပါတယ်ဒီမှာကျွန်တော်လေ့ကျင့်ရမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော်တချို့ကကြည့်မယ်ဆိုရင်ဒီ scalar မှာပေါ့ဗျာ6စောက်တို့3စောက်တို့တက်ပြီးမှကျွန်တော်မပြစ်တတ်တာမျိုးရှိပါတယ်ဗျာ laser နဲ့ကျွန်တော်တော်တော်လေးကိုကောင်းကောင်းပြစ်တတ်တာပေါ့ဗျာအဲ့နေရာမှာပဲကျွန်တော် unform မှာကြည့်မယ်ဆိုရင်တော့ laser တက်ရင်မှကျွန်တော်ကောင်းကောင်းမွန်မွန်ကျွန်တော်မပြစ်နိုင်တာမျိုးရှိပါတယ်ဗျာဒါကြောင့်ပေါ့ဗျာတကယ်ကျွန်တော် scope အားလုံးကိုကျွန်တော်ကျွမ်းကျင်မှုရှိအောင်လုပ်ထားရမှာပဲဖြစ်ပါတယ်ဗျာဒါတော့ကျွန်တော်နံပါတ်1အချက်ပဲဖြစ်ပါတယ်တကယ်ကျွန်တော်ဘလို့တနက်အသုံးပြုလဲတကယ်ကျွန်တော်ဘလို့ attachment နေတက်လဲနောက်တစ်ခါတကယ်ကျွန်တော်ဘလို့ scope တက်လဲပေါ့ဗျာဒီကောင်းကျွန်တော်အရေးကြီးတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော် next check ကတော့ number 1 number 2ကတော့ဗာလဲဆိုတော့တကယ်ကျွန်တော် mid range ကျော်ကျော် long range တို့ပြင်မယ်ဆိုရင်ပေါ့ဗျာ require လာကျွန်တော်အရေးကြီးတာပဲဖြစ်ပါတယ်ဗျာတနက်ကျော်ခါတော့တကယ်ကျွန်တော်ထိန်းနိုင်ရမှာပဲဖြစ်ပါတယ်ဗျာအဲ့လိုနေရာမှာတကယ်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ပေါ့ဗျာဆိုကြပါစို့တကယ်ကျွန်တော်မနီးမိုးေးပေါ့ဗျာအလန်းတစ်ခုမှကျွန်တော်ရန်သူကိုတွေးလိုက်တယ်ဆိုရင်တခါတည်းပေါ့ဗျာရက်ပြီးမှမပစ်ပါနဲ့ဗျာဒီမှာကြည့်မယ်ဆိုတကယ်ကျွန်တော်ဒူးထောက်ပြီးပြစ်လို့ရတာဖြစ်ပါတယ် crouch လိုက်ပါနောက်ဆုံးကျွန်တော် attack ပေါ့ဗျာပို့ပြီးမှ recoil ညင်ခြင်းနဲ့ဆိုတော့တကယ်ကျွန်တော်အနေနဲ့ခါဆောင်ပြီးပြစ်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒီကောင်ကျွန်တော်တော်တော်လေးကိုအဆင်ပြေတာဖြစ်ပါတယ်ရုပ်တရက်ကျွန်တော်မနီးမိုးေးအနေထားမှကျွန်တော်ရန်သူကိုတွေးလိုက်တယ် space လောက်ရမယ်ဆိုရင်ပေါ့ဗျာနောက်တစ်ခုတကယ်ကျွန်တော်အနေနဲ့အကွာအဝေးတစ်ခုမှပေါ့ဗျာကိုကလည်းအဲ့လို recoil မထိန်းနိုင်ဘူးဆိုတာသိရတယ်ဒါမှမဟုတ် spray လုပ်မယ်ဆိုရင်ပေါ့ဗျာ prone လုပ်ပြီးမှကျွန်တော် spray လုပ်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာမောက်ရဲ့အိပ်ပြီးမှပေါ့ဗျာဒီကောင်ကျွန်တော်တော်တော်လေးကို recoil ညင်တာပဲဖြစ်ပါတယ်ပြောအများစုကဘာလုပ်လဲဆိုတော့ရန်သူကကျွန်တော်အဝေးမှတွေးလိုက်တယ်ဆိုရင်ဒူးတွေပါရဲ့ကျွန်တော်ဘာမထောက်တော့ပါဘူး prone လည်းမလုပ်တော့ပါဘူးဒီမှာကြည့်မယ်ဆိုရင်ရန်သူကိုပြစ်ချင်စောနေပေါ့ဗျာတခါတည်းကျွန်တော်ပြစ်တာမျိုးရှိပါတယ်ဗျာအဲ့လိုအနေထားမှကြည့်မယ်ဆိုရင်တော့တကယ်ကျွန်တော် recoil ကျွန်တော်တော်တော်လေးကိုခါမှာပဲဖြစ်ပါတယ်ဗျာဒီမှာကျွန်တော် prone လုပ်ပြီးပြစ်တဲ့အခါတကယ်ကျွန်တော်တခုသတိထားရမှာပါလဲဆိုတော့ prone လို့ရင်မှရန်သူကိုပြစ်လိုက်တာနဲ့ချက်ချင်းတော့ထဖို့လိုပါတယ်ဗျာဘာလို့လဲဆိုတော့တကယ်ကျွန်တော်မောက်ရဲ့အိတ်နေတယ်ဗျာရန်သူကိုပြစ်လိုက်တယ်ချက်ချင်းကျွန်တော်မထလိုက်ဘူးဆိုရင်သူရဲ့ကျွန်တော် team maker ကို့ကိုကျွန်တော်ချက်ချင်းပြန် spray လုပ်မှာပဲဖြစ်ပါတယ်ဗျာချက်ချင်းကျွန်တော်ပြန်ပြစ်တဲ့အခါပေါ့ဗျာကိုကထတဲ့အချိန်ကျော်ပြီးရမှာဖြစ်ပါတယ်အဲ့နေရာမှာကြည့်မယ်ဆိုရင်အချိန်နည်းနည်းကြောင့်ပေါ့ဗျာတကယ်ကျွန်တော် knock out ဖြစ်သွားနိုင်တာပဲဖြစ်ပါတယ်ဗျာဒါကြောင့်ပေါ့ဗျာ prone လုပ်ပြီးမှတကယ်ကျွန်တော်လည်းရန်သူကိုပြစ်လိုက်တာနဲ့ချက်ချင်းထဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒီကောင်းလည်းကျွန်တော်အရေးကြီးတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျွန်တော် knock တစ်ချက်ကတော့ number 3 number 3ကတော့ဗာလဲဆိုတော့ကျွန်တော်တော်တော်များများမလုပ်လဲဆိုတော့ဒီလိုပေါ့ဗျာ mid range short short long range တို့မှာပြစ်တဲ့အခါလုံးဝကျွန်တော်ရဲ့အကြီးတက်ကက်လုံးကျွန်တော်ဆွဲပြစ်တာမျိုးရှိပါတယ်ဗျာဇက်တိုက်ပေါ့ဗျာတကယ်ကျွန်တော်လည်းအဲ့လိုလုပ်เสียမလို့ပါဗျာအဓိကအရေးကြီးတာရန်သူကိုကျွန်တော်ကြည်စံမှန်ဖို့လိုတာပဲဖြစ်ပါတယ်ဗျာဒီကောင်းကျွန်တော်အဓိကအရေးကြီးတာဖြစ်ပါတယ်တကယ်ကျွန်တော်ပေါ့ဗျာဒီရက်ကျွန်တော်ကြီးကက်တက်ကက်လုံးကျွန်တော်ဆွဲပြစ်လိုက်တဲ့ရန်သူကိုကျွန်တော်ကြည်စံတစံမှန်မမ
နိုင်မှုဆိုရင်လည်းကျွန်တော်အလကားပဲဖြစ်ပါတယ်ဗျာဒီလိုအနေထားမှာတကယ်ကျွန်တော်ဘယ်လိုပြည့်ရမလဲဆိုတော့ဒီမှာကြည့်မယ်ဆိုရင်နည်းနည်းကျွန်တော်ပြစ်လိုက်ပါအဲ့ဒါပြီးတော့ကျွန်တော်ပြန်လွတ်လိုက်ပါ require လာကျွန်တော်ပြန်ငြိမ်သွားပါလိမ့်မယ်နည်းနည်းကျွန်တော်ပြစ်လိုက်ပါပြန်လွတ်လိုက်ပါဗျာဒီမှာကြည့်မယ်ဆိုရင် tap လုပ်ပြီးမှလည်းတကယ်ကျွန်တော်အနေနဲ့ပြစ်လို့ရတာဖြစ်ပါတယ်ဒီအနေထားမှာကြည့်မယ်ဆိုရင်ဒီက tap fire လာကျွန်တော်တော်တော်လေးကိုအတော်ဝင်တာပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ကျွန်တော်တခါတည်းပေါ့ဗျာကျွန်တော်ကြည်ကက်တက်ကက်လုံးဆွဲမယ်ဆိုရင် require လာကျွန်တော်တော်တော်လေးကိုခါနေမှာဖြစ်ပါတယ်ကျွန်တော်ခဏပြောတဲ့အတိုင်းခဏလောက်ဖိထားလိုက်မယ်ဒီမှာကျွန်တော်ကြည်စံပေါ့ဗျာ8စံကျော်10စံလောက်ကျွန်တော်ထွက်သွားပြီဆိုရင် require လာကျွန်တော်ပြန်ငြိမ်သွားမှာဖြစ်ပါတယ်အဲ့လိုအနေထားမှာကျွန်တော်ထပ်တစ်ခါပြန်ဖိမယ်ဗျာအဲ့ require လာကျွန်တော်ပို့ပြီးမှကျွန်တော်ကောင်းတွေ့မြင်ရမှာဖြစ်ပါတယ်ရန်သူကိုလည်းကျွန်တော်ကြည်ပေါ့ဗျာပို့ပြီးမှမန်တာပဲဖြစ်ပါတယ်ဗျာဒါကြောင့်တကယ်ကျွန်တော်တို့เนี่ยအဝေးတွေပါလေကျွန်တော် spray လုပ်တဲ့အခါပေါ့ဗျာဒီအချက်ကိုတော့တည်ထားဖို့လိုပါတယ်ဗျာ okay ဒါဆိုကျွန်တော် notice ချက်ကတော့ number 4 number 4ကတော့ဗာလဲဆိုတော့တကယ်ကျွန်တော်တို့เนี่ย mid range ဆိုတော့ long range တို့မှာပေါ့ဗျာပရင်ပေါက်တစ်ခုတွေကလည်းကျွန်တော် peak လုပ်တဲ့အမားပဲဖြစ်ပါတယ်ဗျာကျွန်တော်အကွာအဝေးတစ်ခုမှာပေါ့ဗျာ mid range လို့ fight မှာအရှိရနေရန်သူကလည်းပြစ်နေတယ်တည်တယ်ဗျာဒါပေမဲ့ကျွန်တော် peak လုပ်တာမျိုးရှိပါတယ်ဗျာရန်သူက sniper ကင်ထားရဲ့တာနဲ့ကျွန်တော်တည်ရဲ့တာနဲ့ပေါ့ဗျာတကယ်ကျွန်တော်ခေါင်းဆောင်တဲ့အမားပဲဖြစ်ပါတယ်ဗျာပရင်ပေါက်တစ်ခုတွေကနေပေါ့ဗျာကျွန်တော်ကပရင်ပေါက်တစ်ခုကနေခေါင်းဆောင်မှာရန်သူကိုပြစ်လိုက်တယ်ရန်သူကကို sniper နဲ့ knock out လုပ်လိုက်တယ်ဗျာအဲ့လိုအနေထားမှာကြည့်မယ်ဆိုရင်ကျွန်တော်အဲ့ပရင်ပေါက်ကနေပဲပြန်ပြီးမှရန်သူကိုကျွန်တော်ခေါင်းဆောင်ပြီးပြစ်တာမျိုးရှိပါတယ်ဗျာရန်သူကဟိုဘက်မှာကျွန်တော် sniper ကင်ထားတယ်ဆိုတော့တကယ်ကျွန်တော်နေခေါင်းမဆောင်တာကျွန်တော်အကောင်းဆုံးပဲဖြစ်ပါတယ်ဗျာနောက်ဆုံးကျွန်တော်နေရာပြောင်းပြီးမှပြစ်ပါ peak လုံးဝမလုပ်ပါနဲ့ဗျာခေါင်းလေးဆောင်းလိုက်တာနဲ့ရန်သူကကွက်တီဟိုဘက်မှာပေါ့ဗျာ scope ဖွင့်မှာတကယ်ကျွန်တော်စီ aim လုပ်ထားမှာပဲဖြစ်ပါတယ်ခေါင်းလေးထွက်လိုက်တာနဲ့တကယ်ကျွန်တော်ချက်ချင်း knock out ဖြစ်သွားမှာပဲဖြစ်ပါတယ်အရှိမ sniper ရှိရဲဆိုရင်တော့လုံးဝခေါင်းမဆောင်မိပါစေနဲ့ဗျာနောက်တစ်ခုတကယ်ကျွန်တော်ဗာတိထားရမလဲဆိုတော့အရှိရရန်သူကပြစ်လိုက်တယ်ဗျာဘလို့စတဲ့ကျတော့ပြစ်လဲဆိုတာတီးရမှာပဲဖြစ်ပါတယ်ဗျာ sniper တွေပါတယ်တုံးတယ်ဆိုရင်နောက်ဆုံးကျတော့အတန်နားထောင်ပြီးမှပေါ့ဗျာ M24 လား K98 လားနောက်ဆုံးကျတော့ AWM လားပေါ့ဗျာသူဘလို့တနက်ကင်ထားလဲအပေါ်မှာမူတီမှာတကယ်ကျွန်တော်เนี่ย peak လုတ်တင်လားမလုတ်တင်ဘူးလားပေါ့ဗျာဒီမှာကျတော့နေရပြောင်းပြောင်းပြီးကျတော့ပြည်ရမှာပဲဖြစ်ပါတယ်ဗျာဒီကောင်းလဲကျတော့တော်တော်လေးကိုအရေးကြီးတာပဲဖြစ်ပါတယ်ဗျာ okay ဒါဆိုကျတော့နောက်တစ်ချက်ကတော့နံပါတ်5တော့ဗာလဲဆိုတော့တကယ်ကျွန်တော်เนี่ยတေချာမှပြစ်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာတချို့ကရှိပါတယ် kill ရခြင်း zone နဲ့ပေါ့ဗျာရန်သူကကျတော့အိန္ဒိယနေကျတော့အပြင်ထွက်မလို့လို့ကျတော့အထဲဝင်မလို့လို့ကျတော့လုံနေတဲ့အနေအထားမျိုးရှိပါတယ်ဗျာဒီလိုနေရာမှာရှိမယ်ဆိုရင်ကျတော့ spray သွားလုတ်လိုက်ရဆိုရင်ပေါ့ဗျာရန်သူကကိုတင်နေဟာကိုတီးသွားမှာပဲဖြစ်ပါတယ်ဗျာအဲ့လိုအချိန်မှာရှိမယ်ဆိုရင်တကယ်ကျွန်တော်သူကကျတော့နေရာတွေပါကျတော့ပြောင်းသွားမှာဖြစ်ပါလေကိုဘက်က kill အလောက်ကျတော့ရနိုင်ခြင်းမရှိတော့ပါဘူးဗျာဘာလို့လဲဆိုတော့ကိုရဲ့တီနေဟာကိုလည်းရန်သူကကျတော့တီးသွားမှာပဲဖြစ်ပါတယ်ဗျာဆိုတော့နောက်ဆုံးကျရန်သူကကိုမတွေ့သေးဘူးဆိုရင်တော့တကယ်ကျွန်တော်ရန်သူကိုပိုင်မှဖြစ်ဖို့ကျွန်တော်ပြောလို့ပါတယ်ဗျာဒီအချက်ကလည်းကျတော့တော်တော်လေးကိုအရေးကြီးတာဖြစ်ပါတယ် mid range တို့ long range တို့မှာပေါ့ဗျာအဓိကအရေးကြီးတာနောက်ဆုံးရန်သူကိုမ knock နိုင်မဲနဲ့ဒီမှာကျတော့အပါမခေါ်နိုင်မဲနဲ့ကိုရဲ့တီနေဟာကိုပြန်လိုက်တာကျတော့ဒီမှာအမားဖြစ်သွားပါလိမ့်မယ်ဗျာ okay ဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့ PUBG Mobile မှာပေါ့ဗျာတကယ်ကျတော့ mid range တို့ခေါ်တဲ့ mini mobile တို့ long range တို့မှာအတက်နိုင်ဆုံးကျတော့ဘယ်လိုပြေးရမလဲပေါ့ဗျာဒီအချက်၅ချက်နဲ့ပတ်သက်ပြီးမှတော့ကျတော်တော်လေးကိုနားလိုက်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့အချက်တွေကလုံးဝကိုကျွန်တော်အခြေခံကြတဲ့အချက်တွေပဲဖြစ်ပါတယ်တကယ်ချင်းအားလုံးအနေနဲ့လည်းဒီအချက်တွေတီးကြမယ်ဆိုတော့တေးကြပါလိမ့်ဗျာဒါပေမဲ့လည်းတကယ်ကျတော့ game နဲ့မှာပေါ့ဗျာလက်တွေ့ကျတော့အသုံးမပြုမိတာမျိုးရှိကောင်းရှိကြပါလိမ့်မယ်ဗျာဒါဆိုရင်တကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်အခုဖော်ပြပေးလိုက်တဲ့အချက်တွေနဲ့ပတ်သက်ပြီးမှဘလို့မြင်လဲ comment မှာမျှဝေပေးသွားဖို့မမိပါနိုင်ဘူးလို့ကျွန်တော်ပြောလို့ပါတယ်ဗျာဒါဆိုရင်ကျွန်တော်လက်ရှိဒီဗီဒီယိုလေးကတော့ဒီလောက်ပါပဲဗျာတကယ်ချင်းအားလုံးအနေနဲ့ဒီဗီဒီယိုလေးကိုနှစ်သက်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်ဗျာခုလိုဗီဒီယိုကြည့်ရှုပေးတဲ့တကယ်ချင်းအားလုံးကိုလည်းကျွန်တော်အထူးပင်ကျေးဇူးတင်ရှိပါတယ်ဗျာ